ဟုတ်အထည်ရပြီးတော့ကျွန်တော်တို့ကောင်းကင်ဘောင်နဲ့အကြောင်းလေးကိုလည်းနည်းနည်းရှင်းပြမှာဖြစ်ပါတယ်အမှကျွန်တော်ပုံတစ်ပုံဖွင့်လိုက်ပါပြီ तू က AI ပါလာတဲ့အတွက်ကြောင့်မလို့ကောင်းကင်ကိုဆိုရင်ဘယ်ကောင်းကင်ပဲဖြစ်ဖြစ်ပြောင်းပြီးတယ်အဲကျွန်တော်စမ်းတဲ့အနေနဲ့ဖြူမဲ့တဲ့ပုံတစ်ပုံเนี่ยဟုတ်ပြောင်းပြီးမှာဒီပုံကတော့ကျွန်တော်ဖြေပုံပေါ့ဟုတ်ပြီဒီပုံเนี่ยကာလာဒီကောင်းကြီးကိုကျွန်တော် sky wheel ပြေးမဲ့လုံးမယ်ဟုတ် edit ထဲအရင်ပြီးတော့ sky wheel ပြေးမဲ့ကိုသွားတယ်တော်တော်လေးပါပဲသွားလို့ရှိရင်ဖွင့်လိုက်တာနဲ့အမှတခါတန်ဝင်သွားပြန်ဒီမှာကျွန်တော်ပြောပြမယ်စကီးပါတယ်စကီးမှာအကျုံချဲလုပ်လို့ရတယ်အကျုံလေးလို့လည်းရတယ်ချဲလေးလို့လည်းရတယ်ကိုလိုချင်တဲ့နေရာပေါ့ဒီလိုလိုဆွဲရွှေလည်းရတယ်အဲဒီမှာနော်ဟုတ်ပြီဒီလိုလေးဆွဲရွှေတာလည်းရတယ်အဲကျုံကျင်ကျင်းကျင်လည်းဆိုလို့ရှိရင်လည်းဒီလိုလုပ်လို့ရတယ်အဲဒါဆိုလို့ရှိရင်ဒီမှာကျင်းသွားပြီကျင်းသွားပြီဟုတ်ပြီကိုထားကျင်တဲ့နေရာထားပြီးတော့ကိုလိုလိုမျိုးလေးဆွဲရွှေလို့ရတယ်နောက်တစ်ခုပြောချင်တာကဒီက shit it နဲ့ fake it လို့ပြောချင်တယ်အကောင်ကိုတည်အောင်လို့ကျွန်တော်အကောင်ရဲ့အလုံးလုံးပုံတည်အောင်လို့ကျွန်တော်စကီးကိုနည်းနည်းကြုံထားလိုက်မယ်ဒီလိုရှိရင်ဒီမှာသူကဘယ်လိုလုံးလုံးလဲဆိုတော့ဒီမှာလက်ပစ်ကြည့်လိုက်ပေါ့ဒီကောင်လေးကိုခြာကြည့်လိုက်မယ်ခြာကြည့်ရင်ဒီလိုလေးဖြစ်သွားတယ်ဟုတ်ပြီတင်ကြည့်လိုက်မယ်တင်ကြည့်ရင်ဒီလိုလေးဖြစ်သွားပြောမယ်ဆိုလို့ရှိရင်တော့သူကဖဲတာပေးတဲ့သဘောမျိုးပဲပေါ့ဒီအောက်ကရှိနေတဲ့ပုံနဲ့ကိုသူကရောသွားလှုပ်လိုက်တာပေါ့ဒါဆိုလှုပ်လိုက်တဲ့သဘောမျိုးဒီကောင်ရှစ်အစ်ကိုအကုန်တင်ထားလို့ရှိရင်မရောတော့ဘူးဒီမှာတက်တက်ကြီးဖြစ်နေတယ်ဟုတ်ပြီကျွန်တော်အကုန်ချလိုက်လို့ရှိရင်လည်းလုံးဝကြီးပုံကမကောင်းတော့ဘူးဟုတ်ပြီအကိုတို့ကောင်းလဲဒီစားကြည့်လိုက်မယ်အဲဒီလောက်ဆိုရင်တော့တော်ပဲပေါ့ဒါဆိုရင်နည်းနည်းရောတယ်ဟုတ်ပြီပြရတယ် fake ink နဲ့စမ်းကြည့်မယ် fake ink ကလည်းထုံနည်းနကောင်းပါပဲဒီကောင်ကလည်းအဲ့လိုမျိုးပဲဖဲတာသဘောမျိုးပဲသူကကြတော့အကျန်းအလုံးမလုပ်ဘူးပေါ့နည်းနည်းလေးပဲသွားတယ်ပေါ့သဘောကရတယ်ဒီကောင်ကလည်း50ပဲထားလိုက်ဒီကောင်ကလည်းအဓိကတော့ဒီကောင်ကိုကြိုက်တော့ချိန်ပေါ့လေဒီလောက်ကြီး50ကြီးကြောက်လဲဒီမှာကြီးရောအရင်ကြီးပြက်သားလွန်းတဲ့ခါကျတော့စင်တော့ပြီတော့ပြီပါတယ်ဒါပေမဲ့ကိုစိတ်ကြိုက်ဟောဒီအောက်ပိုင်းရဟာတွေယူမယ်ဆိုလို့ရှိရင်တော့ဒီမှာတိတိဖြစ်နေတာပေါ့ဒီလိုမျိုးလေးခြားရတဲ့ခါကျရောသွားဒီမှာဒီများလေးရောသွားဟုတ်ပြီအဲ့ဒါပြောချင်တာရဲ့နောက်တစ်ခုကဒီကောင်းကင်တွေမဟုတ်ဘူးဒီမှာကောင်းကင်တွေအများကြီးရှိတယ်ကြိုက်တဲ့ဟာအလွယ်တကူပြောင်းနိုင်တယ်ပြောင်းပြီးတော့လဲကျွန်တော်ခုနပြောတဲ့ဟာတွေချိန်ကြည့်လို့ရတယ်ကိုကြိုက်လို့ချိန်နောက်တစ်ခုရှိတာကိုထပ်ပြောမယ်ဆိုရင်နောက်တစ်ခုကဒီမှာ new sky new sky အကြောင်းလေးပြောခြင်းလဲ new sky ကကြတော့ဒီထဲမှာပါတဲ့ sky တင်မကတော့ဘူးကျွန်တော်တို့အပြင်ကကိုထည့်ခြင်းတဲ့ sky ကိုလည်းခေါ်ထည့်လို့ရတယ်အဲ့ဒါလေးကိုပြောခြင်းတာဒီမှာအဲ့ဒါဆိုရင်ကျွန်တော် sky တစ်ခုကိုခေါ်ထည့်မယ်ဒီမှာခုနကကျွန်တော် download ဆွဲတာလေးရှိတယ်ဒီအောင်လေးပေါ့အောင်လေးကိုဖွင့်လိုက်မယ်ဟုတ်ပြီ image နံပါတ်တောင်းနေဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့မိုင်းလိုရိုင်းလိုက်မယ်မမတ်ရလေးဖြစ်သွားဒါလေးပေါ့ဒါကကျွန်တော်ခုနကဆွဲထားတဲ့ဟာလေးပေါ့ဟုတ်ပြီဒါကျွန်တော်ဦးလေးတင်မှသူဒီဟာလေးကိုစမ်းပြဖို့အတွက်ဆွဲလိုက်တာရှာထားတဲ့ဟာလေးပေါ့ဟုတ်ပြီဒီကောင်အကျဉ်းကျယ်လုပ်ကြည့်မယ်ဒါငတ်ပြီအကောင်ကိုနောက်တကကျွန်တော်အနေမောင်ချိန်ပြင်လို့လည်းရတယ်ဒီမှာလင်းခြင်းမင်းခြင်းကာလာတမ်ပရေချာကာလာတမ်ပရေချာ white balance ပေါ့ဗျာဝါခြင်းလားအဲ့လိုမျိုးချိန်လို့ရပြီဟုတ်ပြီအဲ့ဒါလေးကိုပြောခြင်းဖြစ်တယ်အဲ့ဒါ sky adjustment အဲ့မှာဒီကောင်လေးကိုချိန်လို့ရမယ်ဟုတ်တူက flip ကြတော့သူကပြောင်းပြန်လဲလို့ရတယ်ဒါတွေကတော့တည်ပြီးသားတွေပါပြောပြခြင်းပဲဖြစ်ပါတယ်အာ Photoshop အများကြီးသုံးနေတဲ့လူတွေကဒါတွေကိုအရင်ပြောပြကြလို့မယ်လို့လည်းမထင်ပါဘူးเนาะနည်းနည်းလေးပဲပြောပြလိုက်ရင်ရမယ်လို့တော့ထင်ပါတယ်color adjustment နေလည်းပါတယ်ဒီမှာ color တွေပြောင်းသွားမယ်နောက်ပြီးတော့ lighting adjustment lighting adjustment လည်းဒီမှာ lighting နေနေထားငါတွေ့ရနော်ဒီနားမဲလင်းနေတယ်မဲသွားတယ်ဟုတ်ပြီကျွန်တော်လင်းလင်းလေးပဲထားလိုက်မယ်အားလုံးလည်းနည်းနည်းလေးကြည့်နေမယ်ဟုတ်ပြီအလုံးပြီးပါ
ောင်းโอเคကျေးဇူးတင်ပါတယ်